လူလဲလူလဲစိတ်ချမ်းသာလူခံပုဂ္ဂိုလ်လဲစိတ်ချမ်းသာချားတဲ့လူကလည်းဖြူဖြူစင်စင်နဲ့ဆိုတာ bright တာဖြစ်တယ်ကိုကြီးတောင်းလဲလိုက်ပြောပေးလိုက်တယ်သူတို့ထိတ်တဲ့ချင်းတည်ပေးလိုက်အဘရိုက်တာလိုက်လှုပ်ပေးနိုင်လှုပ်ပေးလိုက်တယ်လှုပ်ပေးနိုင်လမ်းညွန်လိုက်တယ်ညီတို့လည်းလမ်းပေါ်မှာတွေ့နေတာပဲတချို့ဆိုပုံပန်းတဲ့လူခံတာတွေဟုတ်တာတွေလူကဆိုတော့တကယ်အစ်စ်နဲ့တူနေတူကများတဲ့အချိန်မှာအမှန်သမားတွေကပျောက်တာပဲဒါဓမ္မတာပဲအဲ့တော့အမှန်သမားတခါတည်းပေါက်ကွဲတာဆိုတာသူတို့ကပေါက်ကွဲခွင့်ရှိသူတို့အမှန်ကန်လှုပ်တာကိုအကိုကြီးတည်တဲ့ပရိုက်တာပေါ့ကိုကြီးဖြတ်သန်းတဲ့ပရိုက်တာပေးကင်းလက်တဆုံပဲကိုကြီးဖိတက်တယ်ဥပမာကိုမပေးနိုင်ရင်ဘယ်နောက်မှဒုက္ခရောက်နေလဲအဲ့လူဘယ်လိုလှူကြအောင်ကိုပြောပေးရအဲ့ဒီပုံမှာစေတနာတန်တန်နဲ့ဥပမာညီလေးကကိုကြီးကိုပေးလိုက်တယ်တစ်ဖက်လူကိုလှူပေးပါလို့ပေးလိုက်တဲ့ပရိုက်တာအကိုကရောက်အောင်ပို့ပေးမှာပရိုက်တာညီလေးရဲ့ကုသိုလ်ကိုကြီးကလိုက်ပြီးပီတိဖြစ်ပြီးတော့ပရိုက်တာလိုက်လို့ရတဲ့လူကပရိုက်တာကလည်းကျင်းနဲ့ဆိုပြီးလက်ခံဥမာညီလေး၅ခုလူလိုက်လို့ကိုကြီးရှိမှ၅ခုရောက်ပြီးတော့သူ့ရှိမှ၄ခုလည်းရောက်တယ်ဆိုရင် तू ကတော့မသိဘူးညီလေးကတော့ကျွန်တော်ပေးခိုင်းတာရောက်ပါမလားဆိုတဲ့စိတ်ကတော့သူ့သူ့ကိုရှိတာပဲနိဗ္ဗာန်ပစ္စည်းရောဟောတုဆိုပြီးနဲ့ငါလူတဲ့နေရာလေးရောက်ပါမလားဆိုတဲ့စိတ်ကတော့လူတိုင်းမှာရှိအဲ့ဒီစိတ်ကလေးအတိုင်းလေးပြန်ပြီးပြောမယ်ဆိုရင်လူလဲလူလဲစိတ်ချမ်းသာလူခံပုဂ္ဂိုလ်လဲစိတ်ချမ်းသာချားတဲ့လူကလည်းဖြူဖြူစင်စင်နဲ့ဆိုတာ bright တာဖြစ်တယ်တချို့အခုဖြစ်နေတာတွေကတချို့ကဟိုအကိုကြီးလိုင်းပုံမှာမြင်နေရတာပေါ့နော်ဟိုလိုင်းစင်ရှိတဲ့ bright တာလည်းရှိတယ်လိုင်းစင်မရှိတဲ့လူတွေလည်းရှိတယ်စိတ်ကူးပေါက်လို့ထလောက်တဲ့လူတွေလည်းရှိတယ်ရှင်းရှင်းပြောရင်တော့အဲ့ဒီအပေါ်မှာမကောင်းတာလို့ရင်တော့မကောင်းတာခံရမှာပဲကောင်းတာလို့ရင်ကောင်းတာခံအချို့ကြတော့လည်းရလို့မရှိပဲနဲ့ပေးဆက်တာဒါအကိုကြီးတည်တဲ့ bright တာကတော့ပြန်ပြီးတုတ်ပြန်မှုမရမှန်းတိလို့ကိုညွှန်လိုက်တဲ့ပရိုက်တာမျိုးကိုကြီးကအရန်ကြည်လို့ကျင်းနေတယ်တကယ်တမ်းလိုအပ်တဲ့လူတွေကိုကိုယ်တိုင်ရောက်သွားလူတဲ့လူတွေကိုလည်းရန်လေးစားဘာလို့သူတို့ကစိတ်ကြီးကအဲ့လူတွေကိုပေးကျင်နေတာလေဒီလူဒုက္ခရောက်နေတယ်အဲ့အဲ့စိတ်ကြီးအဲ့ပရိုက်တာစိတ်ကတော့လုံးဝသူရဲကောင်းပဲအဲ့ပုံမှာဟိုအမျိုးမျိုးပေါ့ for show လည်းရှိသလိုလမ်းကျုပ်တွေလည်းရှိတာအဲ့ဒါမနှဲစရာမှာပဲဒါပေမဲ့ဒီလူတွေစားလေဒီဘဝစားဒီတနက်စားပါပဲဟိုတခုတော့ပြောခြင်းတယ်ဟိုကိုချစ်တဲ့အမှုပညာကိုလောက်တဲ့ bright တာနောက်နောက်ပိတ်ဆုံးတစ်ခုပြောရရင်တော့မိဘလက်ထက်ပါတော့ကမိဘကိုခိုးကြွေးလိန်ကောက်ရင်တော့ငရဲမရောက်ပါဘူးဒါပေမဲ့မိဘတော့မသိလို့စားတာလေသားသမီးကတော့မိဘငတ်မှာဆိုလို့ကြွေးကြပြကြနောက်တစ်ပိုင်းကျတော့ဝှေ့ဆိုတာလဲတာပဲကိုမိဘတော်မှာခိုးခွက်လည်းမကျွေးရင်ကိုသားသမီးလည်းလိန်ခွက်မကျွေးနဲ့ပေါ့။ဘာလို့တော့ကိုအကုသို့မယူနဲ့ကုသို့ရအောင်မယူလိုက်။ကိုကျွေးတဲ့ပတ်ဆက်ကိုရှာတဲ့ပတ်ဆက်ကိုလူတဲ့ပတ်ဆက်ဖြူဖြူစင်စင်လေးနဲ့ဆိုရင်ဒါကုသို့ရတာ။ဒါလည်းပရိဟိတပဲ။ကိုမိသားကိုဖြူဖြူစင်စင်နဲ့လောက်ခံကျွေးလည်းပရိဟိတပဲလေ။သူများအဲ့ဒါကိုမိသားတို့တောင်းတင်းသွားပြီးဘေးကိုလည်းတူတော့မယ်ဆိုအဲ့စိတ်လေးနဲ့ပဲသွားလိုက်။အဲ့ဒါလေးကလုံးဝဖြူစင်တဲ့ပရိဟိတလေး။သူတို့ဥပမာဟိုအချောင်းလိုခြင်းတို့ဟလာအကျိုးလောက်တာမျိုးတို့အကျိုးလောက်ပြီးအကြောင်းမထင်တာတော့အဲ့အားလေးတွေကသူ့ဝယ်သူတို့စိတ်ကလေးတွေရှိကိုကြီးတည်တဲ့စိတ်ကတော့ကိုကြီးတည်ခြင်းနဲ့ bright တာလူတယောက်ကိုဘာမှမလိုချင်လို့ကုညီပေးလိုက်တာသူရှိတာတုတ်ပြန်မှုသူ့ဘက်ကကျေးဇူးတင်ပါတယ်ဆိုတဲ့စကားလေးကြားရင်ပီတိဖြစ်တဲ့လူမျိုးရင်ကျမချမ်းသာပါစေဆိုတဲ့စကားလုံးရင်မောင်မင်းကြီးသားလိုသက်ရှိပါစေကျမပါဆိုစကားလုံးပဲရလိုက်တယ်သူတို့မိသားစုအတွက်ဖြည့်ပေးလိုက်အပီတိပဲရှိကိုကြီးငငယ်လုံးတွေကလုပ်ပေးခဲ့တယ်၊ကြိုင်ပေးခဲ့တယ်။ပြီးပြောမှဆိုလေဟိုကိုတက်နိုင်တယ်လို့ပေါ့။ကိုသွားတဲ့နေရာလေးတက်နိုင်တယ်လို့။ဒါနဲ့အဖွဲစည်းတွေတော့မဝင်ဘူးဆိုတာကိုကရှောက်သွားနေရလို့လေ။ဥပမာဟိုတာဝန်တစ်ခုယူရမယ့်နေရာမျိုးကြတော့ကိုအစားလုံနိုင်တဲ့လူလုပ်ပါစေ။နောက်ကဝိုင်းဝန်းတာပဲကိုကြီးအဲ့လိုပီတိဖြစ်တယ်။ဒါကိုကြီးရဲ့ pride တာစိတ်ပဲ။ကိုကြီးတောင်းတယ်လိုက်ပြောပေးလိုက်တယ်။သူတို့ထိတ်တဲ့ချင်းတည်ပေးလိုက်တယ် pride တာ။လိုက်လုပ်ပေးနိုင်လုပ်ပေးလိုက်တယ်။လုပ်ပေးနိုင်လမ်းညွှန်လိုက်တယ်။အဲ့ဒီလူရဲ့မာရမန္တာတော့ကိုင်ကရှင်နဲ့လက်ခံတဲ့လူနဲ့အလူခံတဲ့လူနဲ့အဲ့လိုပဲစဉ်းစားခိုင်းတယ်ပေါ့အိုက်ပရိုက်တာပဲမြင်ပါလေဒါလိုင်းပေါ်မှာတော့ဒီလိုပါပဲအများကြီးပဲလူတဲ့ပုံစံမျိုးတွေလက်တွေတော့မညီတာဟုတ်တယ်မလားအဲ့တော့သူတို့အတွေးခေါ်ချက်လည်းညင်မှညင်အဲ့လိုမျိုးလေးပါဒါဟိုစိတ်ပေါ့စိတ်တစ်ခုပဲပေါ့ဆိုစိတ်တစ်ခုပါစိတ်ပိုင်းဖြတ်ပြီးလုံမှာအရမ်းမဲ့လို့နော်ဟုတ်တယ်ဟိုအယောင်လေးပိုင်းဆိုမပြေဘူးမပြေဘူး
nào bà lấy rồi đó, ô lú đi đâu, cha bố được nghe đúng không? Bạn đừng có biết đó, mà tôi giáp bà thì được biểu làm mồi, tôi lú biết cái, à tôi à lú vậy, à à lú miêu lên gì, xây cái gì này, pride đã toàn phủ con này, mà đi lú đi, thằng cái đâu có giàu đi đấy, à lú đi giáp bà thì rồi xây nhà toàn là, bố biết thi học. Chú già miêu miêu bảo như thế, bảo bồi da đi lấy gì đấy, à là pho chú đi lấy gì đấy, lan châu đi lấy gì đấy, mà nên bán phe ra bảo, như thế là lấy một mà tuổi này ra, bảo để chú số một bên này lưu khán nào đấy, hậu đài này lưu ở đó, thế cái, à xin này chúng này lưu ở miền này xem, à mình làm gì biểu ra, bảo ra thì mình ra đấy, ấy đó, à mình làm gì khán này bảo quay ra rồi là tôi lưu mà bảo quay quên gì, tôi lưu à mình cái lâu đã ô, cho nên lưu đi cho nó, biểu hiện nó pho chú đi này lấy đấy khán này nó, à miền ấy vào đấy, bảo lấy số lắc cái đó biết luôn miền, à luôn phe này, thế này, biểu hóa lưu khán này bao gồm này. Lưu bị đấy bốc khổ đấy mà tìm mà đi cứu số xe cái gì à ra đi vào đấy, chưa mua đấy, ấy lưu già đó, sáng nay mới biểu rồi, à lúc này ta đi biểu lại, chưa biểu à ra bắt đầu biểu lại ra khám nhà rồi, ra bắt bắt biểu lại, thằng bọn này nó giải biểu, cho nó nó mới giải này, khám nhà gì thì biết gì giàu giàu, à ra mà lưu đấy lưu, thằng bọn này này, như thế mấy lưu đấy à đi đâu cháu mày, từ nhà lưu ra cô lưu ra mà phi bộ gì gì đấy. Cô cú như đã bị làm, bây giờ tôi bảo là, à cô mong biểu anh mong mèo lù lại cái, mong hoa rồi bà rồi, mong hoa ô, cô ạ, cháu không bố về lại, anh mà lại biểu mà, yêu đó mà, bắt đầu lù ra nó, bắt đầu tuổi, cho nó cú như đã, anh làm, bây giờ, làm cháu này bỏ, giàu này giàu mấy, xây lên xin mấy bỏ, bắt đầu chú lên lù ra lù ra lù ra, lâu về lù ra tan là bỏ, đã chú già rồi. Cô đơn mình cô xa bị lại bị lâu bị lại lưu đi rồi thật cái anh lý ra vô con và ô biết em biết si bó ấy thì biết bị rồi thật cái tôi đô hãy biết rồi mà lại lâu bị lại lưu đi rồi cái xa nằm nằm vào vậy tôi đô rồi tôi đô lý ra tôi đô trên em bảo quả bài ra đi tôi đô lưu nhớ đi vô xin xin cho em cô ý đô lấy tôi nhớ đi lưu dì xí mà lưu nàng đi bác sẽ lý xí mà chú cháu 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 nào bóng đêm mấy xuya cô xí cho nó mua nếp bè mà lưu chân này soi lại lùi lùi lại, lại lùi lùi, cứ như vậy là vay ngon lại đó, có gì là vào mất đây giờ đấy, ở đây là bỏ tiền vào đấy, cho nó lùi ra mua nó, cho nó đừng có nhìn lùi ra, cho nó mất đây giờ bị ra, vay ngon à, bà lúc bây giờ này, cô lúc bây này này, ai cũng ở lùi bỏ lại đấy, cho nó bao nhiêu, cho nó lùi ra mua bia, cho nó làm bia này, số tiền sinh cả đó, quá phiền đấy, ở lùi bia phiền quá đấy, nó vì lâu đấy lâu đấy, lấy bia ra này phải đoán chứ. Tôi bây giờ cô số là như thế, như thế gì, mà xin nó, nào cho mà cho chú tôi bảo tôi tin là như vậy số, ấy xây về thế lại đó, ấy là hòa bò, bản mà đúng rồi, đúng cái xây đi này cũng nào vậy nó, phi phi này, đây về lấy lại rồi nó qua cô về, ở lại phía này rồi, cái qua biểu biểu số số về, cô phải coi giá tiền rồi, ở lại về toa lại rồi.